ကျမတော်မူကြပါသားခင်ဗျာစက်တင်ဘာလ9ရက်နေ့ညပိုင်းနောက်ဆုံးသတင်းလေးကိုတင်ပြပေးတော့မှာပဲဖြစ်ပါတယ်။တမ်းမချီဥကျော်မိုးထုံးကိုကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်အဖြစ်အမျိုးသားညီညွတ်ရေးအစိုးရကတင်သွင်းလျှောက်ထားတာကိုကြံခံရေးပါတီနဲ့မဟာမိတ်ပါတီ23ပါတီကအပြင်းထန်ကန့်ခွက်စွာထုတ်ပြန်လိုက်ပါတယ်။လာရှိုးမြို့မှာရှိတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာနေအိမ်ကိုစစ်ကောင်စီတပ်တွေကစက်တင်ဘာလ9ရက်ညပိုင်းကဝင်ရောက်ရှာဖွေမှုတွေပြုလုပ်ခဲ့ကြောင်းဒေသခံများထံအနေသိရပါတယ်။ရှမ်းကတိုင်းတွန်တေးမြို့ကံပဲကြီးရွာမှာဒလန်လူနာမည်ကြီးနေတဲ့ကြီးရွာအုပ်ချုပ်ရေးမှူးဦးကျော်လှကိုစက်တင်ဘာလ9ရက်နေ့မနက်9:00လောက်ကအမည်မသိတဲ့တမတူကကံပဲလန်းဆိုမှတနက်နေ့ပြစ်ခတ်မှုကြောင့်တည်ဆုံသွားတယ်လို့ဆိုပါတယ်။တရုတ်ကွန်မြူနတီပါတီကကျင်းပတဲ့အရှိတောင်အရှတောင်အရှနိုင်ငံများမှနိုင်ငံရေးပါတီများဆွေးနွေးပွဲကို USTB ပါတီ NLD ပါတီအပါအဝင်မြန်မာနိုင်ငံကပါတီ၄ခုကိုဖိတ်ကြားခဲ့ရာ NLD ပါတီကကိုယ်စားလှယ်အဖြစ်ဥပဘိုလ်ဦးတက်ရောက်ခဲ့တယ်လို့ဆိုပါတယ်။ရှမ်းကမြို့စမ်းကြောင်းမြို့နယ်ဗဟိုလန်းဘားကရလန်းဆိုနီးမှာကင်းလှည့်နေတဲ့စစ်ကားတစ်စီးကိုစက်တင်ဘာလ9ရက်နေ့ဒီကနေ့ညနေ4:00ကျော်လောက်ကဘုံပြစ်ခံရပြီးစစ်ကောင်စီတပ်ဖွဲ့ဝင်2ဦးတည်ဆုံခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရှမ်းကမြို့ကလမ်းမကြီးတချို့မှာဒီကနေ့မိုးသည်ထန်စွာရာသွေးမှုကြောင့်ရေကြီးရေချမ်းမှုတွေဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။မော်မီနယ်ဝင်ကြိုက်ထုံမြို့နယ်စစ်တောင်းတရာစစ်ဆေးရေးဂိတ်မှာခီးသွားပြည်သူတွေစီကနေတအုပ်ကိုကြက်2000လုံးတောင်းခံနေတယ်လို့ခီးသွားပြည်သူတွေရဲ့ပြောပြချက်အရသိရပါတယ်။မကွေးတိုင်းကြောက်ထုမြို့မှာစက်တင်ဘာလ9ရက်နေ့မနက်9:00လောက်ကကြောက်ထုကနေပခုတ်ကူဘက်ကိုတက်လာတဲ့စစ်ကောင်စီတပ်ကား၄စီးကိုပုံတောင်ပုံညာတနေရာမှာကြောက်ထုပြည်တဲ့အခါမိုင်းခွဲပြီးဝင်ရောက်တိုက်ခတ်ခြင်းကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်15ဦးထပ်မံတေဆုံးကြောင်းကြောက်ထုပြည်ရဲ့အဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ကအာဏာသိမ်းပြီးနောက်စစ်အုပ်စုရဲ့အုပ်ချုပ်ရေးရန်နေရာများတောက်တိုင်များရုံးဆောက်အုံတွေကို United Democratic Force UDF က9ချိန်တိုင်တိုင်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။စကိုင်းတိုင်းရေဦးမြို့ညောင်နီကုန်းကျေးရွာအုပ်စုဝက်ဖြူကန်ကျေးရွာမှာစစ်ကောင်စီတပ်ကဖမ်းဆီးထားတဲ့ရွာသား10ဦးကိုတစားကန်လမ်းပြအဖြစ်အသုံးပြုကာထွက်ပြေးတင်းရှောင်နေသူတွေကိုတောင်းနှင်ရှာဖွေနေတယ်လို့ဆိုပါတယ်။ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားခြင်းနဲ့စစ်ကောင်စီတပ်စခန်းတွေကို KNLA ကတိုက်ခိုက်သိမ်းယူခြင်းတွေကိုသိရှိလျင်လူမှုကွန်ရက် online မီဒီယာတွေပေါ်ကိုအလင်းစလူကိုဖြန့်ဝင်ခြင်းမပြုကြရန်ကရင်မျိုးသားစီယုံ KNU ကဒီကနေ့မြစ်တာရခိုင်စာထုတ်ပြန်လိုက်ပါတယ်။ရှမ်းကတိုင်းတကုံမျိုးသစ်စိတ်ကမ်းမြို့နယ်နဲ့တကုံမျိုးသစ်တောင်ပိုင်းကြားတစ်စိတ်မတိုင်ဤရထားတန်လန်းနာကရဲကင်းကိုမျိုးပြပြောက်ကြားတပ်ဖွဲ့ကဒီကနေ့မနက်ပိုင်းကဝင်ရောက်တိုက်ခတ်ခဲ့ပြီးစစ်ကောင်စီဘက်ကတန်းရရှိမှုတွေရှိနိုင်တယ်လို့ဒေသခံတွေကပြောပါတယ်။စကိုင်းတိုင်းကတာခရိုင်အင်းတော်မျိုးနယ်နဘာပူပေါင်းစစ်စေးရေးကိတ်မှာကတာမျိုးစကမ်းကိုပြန်လာတဲ့ရင်ထင်းရဲ3ဦးကိုအမည်မသိအဖွဲ့ကစစ်တမလာ10ရက်ည9နာရီဝန်းကျင်ကတနက်နဲ့ပြစ်ခတ်ခဲ့တာကြောင့်ဒူရဲဦးတူဦးတေဆုံးကရဲတပ်သားတူဦးပျောက်ဆုံးနေတယ်လို့မြို့ကန်တွေကပြောပါတယ်။တနင်္သာရီတိုင်းတဝဲခရိုင်လောင်းလုံးမြို့နယ်သဘောစိတ်ကျေးရွာမှာစက်တင်ဘာလ9ရက်နေ့မနက်7နာရီလောက်ကအုပ်ချုပ်ရေးမှူးတူအသက်ခံရတယ်လို့ဒေသခံတွေကပြောပါတယ်။မန္တလေးတိုင်းမြင်းကြံခရိုင်တောင်သာမြို့နယ်ဖျားလာရွာသားတူဦးကိုပြူစော်ဒီအဖွဲ့ဝင်6ယောက်ကရွာထိပ်မှာတနက်နဲ့ပြစ်တက်သွားတယ်လို့ဒေသခံတွေကပြောပါတယ်။အေရီတိုင်းရေကြီးမြို့နယ်ဇဲလာကျေးရွာမှာရှိတဲ့ NLD ပါတီဝင်ရဲကြီးအုပ်ချုပ်ရေးမှူးဟောင်းဦးမျိုးမင်းသိန်းဟာစက်တင်ဘာလ10ရက်ကပါစယ်ဘုံနဲ့တိုက်ခိုက်ခံရလို့ဒဏ်ရာရရှိသွားတယ်လို့ဆိုပါတယ်။တရင်များရေရှိတင်ဆက်နိုင်တဲ့ပုံမှုကောင်းမွန်စွာတင်ဆက်နိုင်တဲ့အတွက်တရင်ဌာနအကူအညီထောက်ပံ့သူတန်းပေးဖို့တောင်းဆိုလိုက်ပါတယ်။မြန်မာပြည်သူများကိုယ်စိတ်နှစ်ပါးချမ်းသာကြပါစေ။